ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ပရိသတ်တွေစောင့်မျှော်နေတဲ့ David Hainwiyan ရဲ့ဝင်နာအကြောင်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ပရိသတ်များရှင်မြန်မာနိုင်ငံရဲ့ program ပေါင်းများစွာတွေကမှ David Me ဆိုတဲ့ program ကလည်းအောင်မြင်တဲ့ program တစ်ခုဖြစ်ခဲ့ပါတယ်အခုလက်ရှိချိန်မှာတော့အမှုပညာရှင်တွေအနေနဲ့တရုတ်ဆောင်အောင်ရဲလင်းရဲ့အစီအစဉ်ပြီးသွားတဲ့နောက်မှာတော့တရုတ်ဆောင်ဟင်းဝင်ရန်ရဲ့အစီအစဉ်ပဲဖြစ်ပါတယ်။ဒါကြောင့် Date with ဟင်းဝင်ရန်ရဲ့ program မှာဘယ်သူကဝင်လာရသွားမလဲဆိုတာကိုလည်းအားလုံးကရှင်းခုံနေကြကြပါတယ်။ဟင်းဝင်ရန်ကိုချစ်ကြတဲ့ပရိသတ်တွေကဟင်းဝင်ရန်နဲ့အတူတူဒိတ်ခွင့်ရဖို့အတွက် challenge အမျိုးမျိုးကိုဝင်ခဲ့ရတာပဲဖြစ်ပါတယ်။ပါဝင်ရှင်ပြိုင်ကြတဲ့သူတွေအများကြီးတွေကမှဟင်းဝင်ရံနဲ့အစဉ်ပြေဆုံးဖြစ်မဲ့သူတယောက်ကိုအားလုံးကတစုတစီရဲ့နဲ့ရွေးချယ်ကြတာပဲဖြစ်ပါတယ်။နောက်ပြီးတော့ဟင်းဝင်ရံရွေးချယ်လိုက်တဲ့သူနဲ့အားလုံးကသဘောတူထားတဲ့သူတစ်ထပ်တည်းကြလာဆိုတာကိုလည်းရှင်းခုံနေကြတာပဲဖြစ်ပါတယ်။ဒီကနေ့မှာတော့ David ဟင်းဝင်ရံရဲ့ဝင်နာတယောက်ကိုထွက်ပေါ်လာခဲ့ပါပြီ။သူ့နာမည်ကတော့ချောစုလင်ဖြစ်ပါတယ်။အခုချိန်မှာဆိုရင်တော့ဟင်းဝင်ရံကဝင်နာလေးဖြစ်တဲ့ချောစုလင်နဲ့တူတူခရီးတွေတူတူထွက်နေရတာဖြစ်ပြီးတော့ကမ်းခြေမှာပျော်မြူးနေကြတဲ့ပုံရိပ်တွေကိုလည်းဆိုရှယ်မီဒီယာတွေမှာဖြန့်ဝေလာတာပဲဖြစ်ပါတယ်။ဒိန်းဝင်ဟင်းဝင်ရဲ့ program မှာဝင်နာစုရရှိသွားတဲ့ညီမလေးချောစုလင်ဟာဆိုရင်အဲ့ဒီ program အတွက်ပထမအုပ်ဆုံး founding ခဲ့တဲ့ number 1တယောက်ဖြစ်ပြီးတော့ဟင်းဝင်ရန်အတွက်ပထမအုပ်ဆုံးစာရေးခဲ့တဲ့သူတယောက်လည်းဖြစ်တယ်။နောက်ပြီးတော့ billion media နေရာမှာလည်းဟင်းဝင်ရန်နဲ့အကညီဆုံးတယောက်လည်းဖြစ်ခဲ့တာပဲဖြစ်ပါတယ်။ဒီလိုမျိုးအမျိုးမျိုးသောရွေးချယ်မှုတွေပြီးသွားရင်နောက်မှာတော့ချောစုလွင်ကိုဝင်နာအဖြစ်ရွေးချယ်ခဲ့ကြတာပေါ့။အခုချိန်မှာဆိုရင်တော့သူတို့နှစ်ယောက်ကကမ်းခြေမှာပျော်ပါနေခဲ့ကြပြီးတော့ဝင်နာစုရရှိသွားတဲ့ညီမလေးချောစုလွင်အတွက်ကိုဝင်နာစုနဲ့အတူအခြားသောစုများနဲ့အခွင့်အရေးအများကြီးကိုပေးထားခဲ့တာပဲဖြစ်ပါတယ်။ချောစုလွင်ကတော့ကိုဟွင်းဝင်ရံနဲ့အခုလိုတက်ရတာအရန်ကိုပြောတယ်ဒီ program ပြီးသွားမှာတော့ကြောက်တယ်အကိုနဲ့တူတူကမ်းခြေမှာစိုက်ကင်စီရတာလဲပြောတယ်စွန်နီလွတ်ရတာလဲပြောတယ်ညစာအတူစားရတာလဲပြောတယ်အကိုကကျင်နာပေးပါတယ်လက်ကလေးကြီးလည်းတွဲပေးပါတယ်ဒီလိုမျိုးသွားနေတဲ့တစ်ချိန်လုံးမှာလဲဘာလို့နေသလဲဆိုပြီးတော့မှအရေးတကြီးကြီးနဲ့စောင့်ရှောက်ပြီးစပင်းလေးမျိုးပုံစံကအစအကိုကပြုပြင်ပေးတယ်အကိုကတကယ့်ကိုကျင်နာလုံးပါတယ်သူ့ရဲ့အနာမှာအမြဲတမ်းနေကျင်အောင်စွမ်းဆောင်မှုရှိတယ်လို့ပြောပြခဲ့တာပဲဖြစ်ပါတယ်ဟင်းဝင်ရံကိုယ်တိုင်ကလည်းတကယ့်ကိုပဲပြောပါတယ်အခုလိုမျိုးကိုယ့်ကိုအားပေးတဲ့ fan တယောက်နဲ့တွားရတဲ့အတွက်ရှင်ခုန်တာစိတ်လှုပ်ရှားတာတွေတော့ဖြစ်မိပါတယ်ညီမလေးတယောက်လိုပဲအကောင်းဆုံးစောင့်ရှောက်ပေးပါတယ်လို့ပြောပြလာခဲ့တာပဲဖြစ်ပါတယ်ပရိသတ်တွေအားလုံးကတော့အောင်ရဲလင်းနှုံးကဖြစ်သွားခဲ့တဲ့ပြဿနာမျိုးမဖြစ်ခဲ့တဲ့အတွက်ပျော်ရွှင်နေခဲ့တာဖြစ်ပြီးတော့အောင်ရဲလင်းနှုံးကဝင်နာစုရသွားတဲ့သူထက်ဟင်းဝင်ရံအလှည့်မှာဝင်နာစုရသွားတဲ့သူကပိုပြီးတော့ထိုက်တန်တယ်လို့ပြောပြခဲ့တာဖြစ်ပြီးနောက်တစ်ပတ်မှလာမယ့်အေးချမ်းမောင်ရဲ့အလှည့်မှာရောဘသူကဝင်နာစုရသွားမလဲဆိုတာကိုရှင်ခုံစိတ်လှုပ်ရှားနေကြတာပဲဖြစ်ပါတယ်ပရိသတ်ကြီးရော David Me Program မှာဘသူကိုအားပေးဆုံးဖြစ်မလဲဆိုတာဗီဒီယိုအောက်က comment လေးမှာရေးသွားပေးခဲ့ပါဦးနောက်ထပ်လည်းအမှုပညာရှင်တွေရဲ့လက်တော်အမှုပညာလှုပ်ရှားမှုတွေကိုရွေးချယ်တင်ဆက်ပေးသွားမှာဖြစ်လို့ကျမတို့ရဲ့ channel ကို like and follow လုပ်ခဲ့ပြီးပါအောင်ကျေးဇူးများကြီးတင်ပါတယ်ရှင်